ဒီပွဲတော့ကာတော့ပြန်တော့ပြင်ဆင်ရတာပေါ့เนาะဟိုပွဲစရတော့ရတော့လောမြောင်းတ okay. ယ်တော့လည်းအမှတ်လုံနေအောင်မြန်တဲ့90မှာပဲအဖြစ်ပုံပါပဲနေဟုတ်ကဲ့မာသဘရိုတုံးတက်မလဲဆိုတော့မဟာကိုဦးစားပေါ့เนาะကိုပို့ချတဲ့တယ်ပေါ့เนาะတဲ့ဆိုတော့တို့လည်းပြင်ဆင်ထားမှာပါနော်တို့လည်းအမှတ်လုံနေတာပဲလीဟာဟုတ်ကဲ့ဒါလည်းဒါတော့ဒါစစ်ပိုင်ရလောက်တော့ပေါ့เนาะဒါတကယ်လဲတို့နားရတယ်ဆိုတာလဲနိုင်ငံတကာပွဲကြီးရှိလို့နားရတာပါ အဲ့ကျတော့တော့ဒီမှာနေတယ်ဆိုရင်တော့ဒီကရူတိုင်မတော့အောင်ပါဘုနော်အဲ့တော့ကျွန်တော်ကျန်တော့ဘာမှမပြောလို့ပေါ့အဲ့ကျွန်တော်ကအခုအငရည်3နှစ်တောင်များလဲနေရှိလဲသိပါလေ23နှစ်အောင်လीဒါကလေးလူလာမနဲ့အဲ့ကလေးလူလာမနဲ့ကိုသုံးဖို့အတွက်ကိုကျွန်တော်ပြင်ဆင်တာပေါ့နော်အဓိကတော့ဒီရာဇီကောင်ပွဲလေးတွေမှာဒီကောင်လေးစ်ထက်ခံရအဖြစ်ထက်ခံရတာကြီးအဖြစ်လာမနဲ့မှာကျွန်တော်အမကန်သုံးလို့ရမယ်ဆိုတဲ့ယူချက်နေပါအဲ့ဒီနေ့ပွဲကကျွန်တော်ဒုတိယကြော့ ဒီဆက်သွားတဲ့ပုံမှာကျွန်တော်တေရီနဲ့အရှုံးပဲရလဒ်တွေထွက်တာပေါ့နော်ဒီနေ့ဘက်ကကျွန်တော်ဟိုအဏ္ဏရလည်းကဟိုနေနဲ့ကျွန်တော်ဥတီကျန်နေနဲ့သွားတာပေါ့နိုင်ရအောင်ကြိုးစားမှမဟုတ်အတွင်းကနည်းတာကျွန်တော်လည်းစဉ်းစားခက်တယ်ပေါ့။ဘာကြောင့်လဲဆိုတော့ကျွန်တော်ဟိုလက်ရှိအခွင့်အရေးတွေရခဲ့တယ်။ဒါပေမဲ့ကိုယ်မရခဲ့ပြီမပြောင်းလဲနိုင်တဲ့အခြေအနေတခုじゃဟိုနည်းနည်းလေးဟိုဝေဝဲရခက်နေတယ်ပေါ့နော်။အဲ့ဒါလည်းကျွန်တော် ထွနေပေးမှာတော့အကောင်းဆုံးပြင်ဆင်ထားပါမယ်ဟုတ်ကျွန်တော်ဟိုဒီပြိုင်ပွဲဒီသုံးလနာရီပြန်စားရဲမှာပြောခဲ့တယ်ပေါ့နော်ကျွန်တော်လက်ရှိဟိုဘက်ကအားရခဲ့ခုနောက်ပိုင်းကကိုယ်နဲ့ပြောရင်ထွနေတော့ရတယ်နည်းနည်းခက်တယ်နောက်ပြီးပလေယာတွေထိန်းနေရတယ်တချို့ကလေးညာတိသိသိတင်းနေကြနေနည်းနည်းခက်တဲ့ဟာတွေရှိတယ်ပေါ့နော်အဲ့ဒါလေးကြီးကျွန်တော်အဲ့ဒီပုံမှာပဲကျွန်တော်ဘယ်လဲညုံထင်းရပေါ့လို့ဒီယာချီစမ်းထက်ရလက်ပါကျွန်တော်ဆိုးလာတဲ့ဟာလေးတွေးရတယ်ပေါ့နော်အဲ့ဒါတော့ကျွန်တော်လက်ရှိနေထားပြင်ဆင်ထားပါမယ်